ကျွန်တော်လည်းမျိုးသားမဟုတ်ပါမမလဲတော့သူနေနန်းထွန်းတော့ဝါခမောက်ကိုလွယ်လို့လေးရရတယ်ကျွန်တော်ဘဝကြည်ပြင်းလာရတမှုမျိုးကိုရောက်ပေမယ်မျိုးသားမဟုတ်ပါမမလဲတော့သူရွာမှာပဲတွေပြောင်းတွေဆိုင်တဲ့ခါဘလွေတန်းတစားစားပေးရင်နွားကြောင်ရင်တင်းကိုချူမမေ့နိုင်မလားမမလဲတော့သူအညာသားလေးတဲ့မြို့ပေါ်မှာကျွန်တော်ကိုခေါ်ကြရှက်ပဲရှက်နိုင်မောင်တမှုအညာကိုရွာကလေးကအညာသူအညာသားမနှောကဖြူဘသူတွေပဲလို့ပြောတော့အညာတော့ကိုတော့မမေ့နိုင်တဘူးပြန်လာပါမယ်မမလဲတော့